ဆူတောင်းခြင်းနဲ့မပြတ်မလတ်ဘူးပေါ့နော်ဆူတောင်းရင်းနဲ့ဘဝအတ္တအရာရာကိုရင်ဆိုင်သွားတာဘာမဆိုဆူတောင်းခြင်းနဲ့ဖြတ်ကျော်သွားတာပေါ့နော်ဒီဟာလေးကိုကျွန်တော်အားပေးချင်တာဟုတ်တယ်ကျွန်တော်ခရိယယုံကြည်သူတွေဟာဆူတောင်းခြင်းဆိုတာကောင်းတယ်ဆိုတာသိတယ်ဒါပေမဲ့ဆူတောင်းတဲ့နေရာမှာကျွန်တော်တို့အားနေတတ်တာဟုတ်တယ်ပေါ့နော်မိုင်လေးမင်္ဂလာပါဖြတ်ရှင်ကောင်းချီးပေးပါစေဆူတောင်းခြင်းနဲ့မွေ့လျော်တာဟာတခါတည်းပြင်းကြီးစရာလို့ဖြစ်တယ်ပေါ့နော်အရိယာကပြောရတာလွယ်သလောက်တခါတည်းလက်တွေ့အတ္တမှာဆူတောင်းခြင်းအမှုနဲ့မွေ့လျော်တယ်ဆူတောင်းခြင်းအတ္တဆိုတာဆူတောင်းခြင်းနဲ့မွေ့လျော်တာခက်ခဲနိုင်တယ်ပေါ့နော်အဲ့တော့ကျွန်တော်ဆက်ဆဦးခြင်းဟိုစာရေးဆရာတယောက်ရေးထားတဲ့အရာလေးနဲ့အစာဦးပြုခြင်းတယ်ပေါ့နော်သူကဘာရေးလဲဆိုတဲ့အခါမှာပေါ့နော်လူတယောက်ကသူခီးနေတယ်ဘယ်ကိုခီးနေလဲဆိုတဲ့အခါမှာကဘာမှာပေါ့နော်ဖနက်တွေထုတ်လုပ်တဲ့နေရာမှာအကောင်ဆုံးနိုင်ငံကိုသူခီးသွားတာပေါ့နော်အဲ့ဒီနိုင်ငံမှာဆိုလို့ရှိရင်ဖနက်နဲ့ပတ်သက်ရဲ့သူ့ထက်ကောင်းတာဘယ်နိုင်ငံကမှမထုတ်လုပ်နိုင်ဘူးပေါ့နော်ဖနက်အမျိုးမျိုးအင်္ဂလိပ်စီယောက်ျားလေးစီကလေးစီခင်မီပေါ့နော်လေသာအမျိုးမျိုးပေါ့နော်ဆောင်းထဲမှာစီမလားမိုးထဲမှာစီမလားနင်းတောင်ပေါ်တက်တဲ့အခါစီမလားအားကစားတဲ့အခါမှာတော့မှကောက်တီးရိုက်တဲ့အခါစီမဲ့ဖနက်လားဘလုံးကန်တဲ့အခါမှာစီမဲ့ဖနက်လားဘာချိုးတဲ့နေရာတွေသွားမယ်ဆိုရင်ဘလို့ဖနက်မျိုးစီးရမလဲယာဒီ၃ပါးအတွက်ဘောနောပြင်ဆင်ထားတဲ့ဖနက်အမျိုးမျိုးတွေချုပ်လုပ်တဲ့နိုင်ငံကြီးကိုဘောနောဒီလူတယောက်ကခရီးနှင်သွားတယ်ခရီးနှင်သွားပြီးတော့မှအဲ့ဒီနိုင်ငံကိုရောက်တာဘောနောရောက်တဲ့အခါလေရင်ဆိုက်ဆိုက်တဲ့ကဆက်ပြီးတော့မှသူဆင်းသွားတဲ့အခါမှာတဲ့လေရင်ကွင်းမှာစတင်ပြီးတော့မှဝန်တန်းတွေအမျိုးမျိုးတွေ့ရတယ်။ကျူစုံနေတဲ့သူတွေတွေ့ရတယ်။ custom နဲ့ဆိုင်တဲ့သူတွေတွေ့ရတယ်။ဒီလူမှုကြီးကြပ်ရေးအပိုင်းနဲ့ဆိုင်တဲ့သူတွေလည်းတွေ့ရတယ်ပေါ့နော်။ immigration ဟာအများကြီးပဲ။ဝတ်ထားတာအပြန်အစားကြီးပဲအားလုံးပေါ့နော်။အဲ့ဒီနိုင်ငံကတော်တော်လေးနဲ့ချမ်းသာကြတယ်ပေါ့နော်။ဝတ်ထားတာဟာဆောင်းရတဲ့အုတ်ထုံးနဲ့ဝေးရတဲ့အင်ဂျင်နဲ့ယောက်ျားလေးဆိုဝေးရတဲ့ဘောင်းမီမင်းကလေးဆိုလည်းစကတ်အကုန်လုံးရှေ့ဘုံတော့တေချာဝတ်စားထားတယ်ဘသူကိုပဲကြည့်ကြည့်အရန်လှပပြီးတော့မှဝတ်စားထားကြတယ်ဒါပေမဲ့ထူးခြားတာတခုပေါ့နော်သူတို့ခြေောက်ကိုလှမ်းကြည့်လိုက်တဲ့အခါမှာဖနက်မစီထားဘူးနော်ဖနက်မစီထားအောင်အော်ဒါလည်းဒီတဲမှာသူတို့ဖနက်မစီဖို့များတခုကိုတားမြစ်မှုရှိသလားတန်ရှင်းမှုတွေထားသလားအော်ဟုတ်ပြီအဲ့နဲ့သူအစင်စင်ဖြတ်ချော်ပြီးတော့မှလင်ခွင်းကနေဆက်ထွက်လိုက်တဲ့အခါမှာလည်းအပြင်းအလူတွေကြည့်တဲ့အခါကောင်းမမုံဝဆားနေကြပေမဲ့လေဖနှံ့မရှိကြဘူးဖနှံ့မစီဘူးပေါ့နော်အဲ့ဒါနဲ့တော်တော်လေးသူ့စိတ်ထဲမှာထူးခြားတယ်သူရောက်လာတဲ့နိုင်ငံမှာဖနှံ့အကြီးအကျယ်ချုပ်လို့ပြီးတော့မှကဘာကိုဖနှံ့တွေဖြန့်နေရင်နေရာကိုသူရောက်တယ်အကောင်စားကြီးထုတ်တဲ့နေရာကိုရောက်တယ်ပေါ့နော်နာမည်ကြီးဆိုတဲ့ဖနှံ့တွေအကုန်ထွက်တဲ့နေရာဖြစ်တယ်ဒါမှလူတွေကြည့်တဲ့အခါဖနှံ့မစီဘူးအာသူကြားတယ်သူတအားတိတ်ချင်လာတာပေါ့နော်အဲ့ဒါနဲ့သူစီးရမယ်တက္ကစီငားတယ်ငားရခါလဲတက္ကစီတမားလဲသူဝတ်စုံအပြည့်နဲ့တေချာပြင်ဆင်ထားတယ်ကားကလည်းတကယ်အကောင်းစားတက္ကစီကဒါမဲ့သူ့မှာလဲသူကားပေါ်တက်ကြီးလိုက်တဲ့အခါမှာခြေတော်မှာဖနက်မရှိဘူးမောင်းသွားသူစိတ်ဝင်စားတယ်တက္ကစီဒရိုင်ဘာသူမေးဖို့အတွက်အခွင့်အရေးရပြီပေါ့နော်သူအရင်တိတ်ချင်တယ်အဲ့ဒါနဲ့သူကဘာရင်းနဲ့နိုင်ငံအကြောင်းတွေဘာတွေပေါ်တော့ပြောရင်းနဲ့ဒီနိုင်ငံမှာဖနက်အကောင်စားတွေထုတ်လုပ်တယ်နော်ဟုတ်လားလို့သူမေးတဲ့အခါဟုတ်တာပေါ့ဗျာတဲ့အဲ့တော့ဒီတက္ကစီဒရိုင်ဘာကသူ့နိုင်ငံမှာထုတ်တဲ့ဖနက်တွေဘလောက်ကောင်းကြောင်းသူပြောပြတာပေါ့နော်ထွက်တဲ့ဖနက်အမျိုးအစားတွေအစားသူရွတ်နိုင်တယ်ဟာဖနက်တွေလုံးဝကဘာလို့တော့မှသူတို့ဘလို့ဖြန့်ချီပြီးသူ့ရဲ့နိုင်ငံမှာဒီဖနက်ချုပ်လုပ်ပြီးဖနက်ဖြန့်ဝင်ခြင်းအဖြစ်နိုင်ငံဘလောက်ထိတူပွားတူးတက်တယ်ဆိုတဲ့အကြောင်းအရာလေးသူပြောပြတက္ကစီဒရိုင်ဘာကအဲ့နဲ့ဒီခီးတယ်ကလည်းဒီလူကပါလဲဆိုတော့အိမ်ကျော်လဲကြားဘူးလေဖတ်ဘူးလေတဲ့အဲ့အတွက်လဲလေ့လာဖို့အတွက်လာလေတဲ့ဒါမဲ့ကျော်သိချင်တာလေးတခုတော့မေးပါရစီမေးပါတဲ့ကျော်လိန်ခွင်းမှာဆက်စင်းလာတဲ့အချိန်နဲ့ရောနော်ကျော်လူတွေကိုကြည့်လိုက်တဲ့အခါမှာဖနှံ့မစီကြဘူးဘာကြောင့်လဲလိန်ခွင်းအပြင်ရောက်တော့လေလူတွေကြည့်တော့လေဖနှံ့မစီအခုကျော်လမ်းမှာသွားတဲ့အခါကြည့်တဲ့အခါမှာလဲဖနှံ့မစီထားကြဘူးတဲ့ဒါပေမဲ့ဝတ်ထားတာတွေတော့ကောင်းမှမဟုတ်ဘူးဝတ်ထားလေခမရကိုယ်တိုင်နဲ့တီချာချာယူနီဖောင်းတွေပါလေတီချာဝတ်ထားပြီးတော့မှပေါ့နော်ဒါပေမဲ့ဖနှက်ကြတော့ဘာလို့မစီးရလဲတီးခွင့်ရရင်
သိပြစီအဲ့ဒါနဲ့တက္ကစီဒရိုက်ဘာသူ့တေချာကြည့်ပြုံးတယ်အေးပြားတဲ့ကျွန်တော်ဘာကြောင့်ခဏမစီလဲဆိုတာကျော်လည်းမသိဘူးတခြားလူတွေလည်းဘာကြောင့်ခဏမစီကြလဲအဲ့ဒါလည်းကျွန်တော်မသိဘူးဖနက်ဒီကောင်းတာသိလားဖနက်ကောင်းတာသိတယ်ဖနက်မျိုးမျိုးရှိတာသိလားဖနက်မျိုးမျိုးရှိတာသိတယ်ဒီနိုင်ငံကဖနက်အကောင်စားထွက်တာဟာခုနကသူအကုန်ရွတ်ပြခဲ့ပြီကျွန်တော်အကုန်သိတယ်ဒါပေမဲ့ဘာကြောင့်ခုနကမရှိတာလဲစဉ်းစားတယ်အဲ့ဒါကြောင့်မသိဘူးအဲ့ပေါ့နော်ဆာရေးဆရာကသူရေးတာဟာအဲ့မှာရပ်ပြလိုက်တာပေါ့နော်ရပ်ပြလိုက်တယ်အရိပ္ပယ်ကသူကဆူတောင်းခြင်းအကြောင်းပြောချင်တာကျွန်တော်ခရိယံယုံကြည်သူတွေဆူတောင်းခြင်းအကြောင်းကောင်းကောင်းသိတယ်ဆူတောင်းခြင်းရဲ့နမိတ်လက္ခဏာကောင်းကောင်းသိတယ်ပေါ့နော်အများကြီးဆူတောင်းခြင်းနဲ့ပတ်သက်ရင်ကြမ်းပိုက်တွေလည်းရွတ်နိုင်တယ်နှုတ်ကပတ်တော်လည်းဝင်ငှနိုင်တယ်စသည်အားဖြင့်ဆူတောင်းခြင်းနဲ့ပတ်သက်ရင်ခရိယံကကျွမ်းကျင်တယ်ကောင်းကောင်းသိတယ်ဒါပေမဲ့ဆူတောင်းသလားဆိုတဲ့အရာပေါ်မှာကြတော့ဆုမတောင်းကြဘူးဘာကြောင့်မတောင်းလဲဆိုတာကိုယ့်ကိုမသိတာမသိဖြစ်နေကြတယ်ပေါ့နော်ဆူတောင်းခြင်းအကြောင်းသိပြီးတော့မှဆုမတောင်းတာဆုပြီးတော့မှသူကစကားကိုချိန်ပြီးတော့မှဆူတောင်းခြင်းအကြောင်းပေါ့နော်ဒါကြောင့်နှစ်ပေါင်းတော်ချာချာကပေါ့နော်ခန့်ငယ်ငယ်ကကြားခုခဲ့တဲ့အရာလေးစာရေးဆရာကြောက်ရေးခဲ့တဲ့အရာလေးပေါ့နော်ပြန်တရိယာလေခဏလေးကျွန်တော်ဆူတောင်းခြင်းအကြောင်းဝင်လာမယ်ဆိုတော့ပေါ့နော်ဒါကြောင့်ကျွန်တော်အားလုံးရဲ့တက်တာမှာဆူတောင်းခြင်းအကြောင်းသိဖို့ထက်ဆူတောင်းတော်သူဖြစ်ဖို့ဘုရားသခင်တာ၍အားလုံးတော်ရှိတာအမှန်တကယ်ပဲဟုတ်တယ်ဒါကြောင့်လည်းယုံကြည်သူကျွန်တော်ရောက်စီတိုင်းရဲ့အသက်တာမှာဆူတောင်းခြင်းမရှိရင်အသက်တာကအပေသက်သက်တာဖြစ်တယ်ပေါ့နော်ဘာမှအထိပယ်မရှိဘူးပြီးတော့ဆုမတောင်းဘူးဆိုတာကလေမိမိကိုယ်ကိုမိမိကိုးစားတော်သူဖြစ်တယ်ဖယားကိုကိုးစားတဲ့သူမဟုတ်ဘူးငါကြိုးစားရင်ငါဖြစ်တယ်ငါလုံနိုင်ရင်ငါရမယ်ငါမလုံနိုင်ရင်ငါမရဘူးဆိုပြီးတော့မှယက်တည်နေတဲ့သူတွေကဆုမတောင်းဘူးဆုတောင်းတဲ့သူကငါခွန်အားနဲ့မရနိုင်ဘူးငါကြိုးစားမှုအဖြစ်မရနိုင်ဘူးငါမှငွေကြီးဘလောက်ရှိရှိအခွင့်အာဏာဘလောက်ရှိရှိဘာရီပဲပိုင်ဆိုင်ရာဒူးဘလောက်ပဲရှိရှိဖယားအောက်ကမှငါရမယ်ဆိုတဲ့သူကတော့ဆူတောင်းတဲ့အသက်တာပိုင်ရှင်ဖြစ်တယ်ကိုကိုကိုတိတဲ့တက်တဲ့ငါအကုန်လုံနိုင်တယ်ငါအကုန်ကျွမ်းကျင်တယ်ဆိုတဲ့သူမျိုးကဆုမတောင်းတာဘူးဘာလို့သူကသူကိုသူအားကိုးတဲ့အတွက်ကြောင့်ဒီနေ့ကျွန်တော်ကဖယားကိုအားကိုးတော်သူမှန်လျင်ကျွန်တော်ဆုတောင်းနေသူဖြစ်နေကိုရလို့အပ်ပါလေဆုမတောင်းခြင်းကဖယားကိုမကူစားခြင်းကိုပုံဆောင်တာဖြစ်တယ်ဒါကြောင့်ကျမ်းစာထဲမှာပေါ့နော်ဆုတောင်းခြင်းအသက်တာပိုင်ရှင်တယောက်အကြောင်းပေါ့နော်ဆုတောင်းခြင်းအဖြစ်ကြီးသောအမှုတွေကိုပြည့်စည်စေတဲ့အရာရှိကြီးတယောက်အကြောင်းနေနုဘတော်ထဲမှာကျွန်တော်တို့ကြည့်သွားပုံဖြစ်ပါလေအဲ့ဒါကတော့နေဟမိဖြစ်ပါနေဟမိဟာတကယ်တမ်းဆိုရင်ဖလားတော်ဖြစ်တယ်ပေါ့နော်အာတိစရိမင်းကြီးနန်းဆန်နဲ့အချိန်မှာပေါ့နော်ရှေ့တော်မှာဖြစ်နေစပီကိုငါကန်ပြီးတော့မှဆက်တယ်ဖလားတော်ဘောเนาะရာထူးကြီးတယ်အဲ့တော့သူရှိနေတဲ့နေရာမှာသူမျက်နှာညှိုးနှွမ်းပြီးတော့မှအခက်ခဲတခုသူရင်ဆိုင်လာရတယ်လာရတယ်အဲ့ဒါကဘာလဲဆိုတော့ယေရုရှလင်မြို့ယူအကုန်ပြတ်သွားတယ်မြို့တကားလည်းမီးလောင်ကျွမ်းသွားတယ်ဘာမှမကြံတော့အဲ့ကနေလွတ်လာတဲ့သူတွေကိုသူမေးတဲ့အခါမှာအဲ့လိုဖြစ်တယ်သူပြောပြတယ်ပေါ့နော်လူမျိုးတစ်မျိုးအတွက်နေထိုင်သောသူတစ်ခုအတွက်မြို့ဟာအမတန်အရေးကြီးတယ်မြို့လုံခြုံမှုကအရန်အရေးကြီးတယ်မြို့တကားကအရေးကြီးတယ်အဲ့ဒါတွေလုံခြုံမှုမရှိရင်အချက်တွေအကျိုးနဲ့ဖြစ်ပြီးဘာမှအဓိပ္ပာယ်မရှိတဲ့သူကလူတိုင်းဝင်မဲ့ထွက်မဲ့တယောမဲ့ပြစ်တင်မဲ့ကဲ့ရဲ့မဲ့ဝေဖန်မဲ့နေလည်းမလုံခြုံညလည်းမလုံခြုံနေဖြစ်ကုန်တယ်လုံးဝယေရုရှလင်မြို့ယူကြီးမိလောင်တယ်ပျက်စီးသွားတယ်ဆိုတဲ့သတင်းကိုအခန်းကြီး1ပေါ့နော်မှာသူသတင်းကြားတဲ့အခါမှာသူကအရင်ဦးဆုံးသူဘာလုပ်တယ်လဲဆိုတဲ့အခါအငယ်9မှာဟိုကောင်းမြတ်ဘုံဤအရှင်ဖရာသခင်ထာဝရဖရာကြီးမြတ်၍ကြောက်မဲ့ဖွယ်တော်ဖရာပညာတော်တို့ကိုနှစ်သက်၍ကျင့်ဆောင်တော်သူတို့နှင့်ဖွယ်တော်ဂယုဏပရိညင်ကိုမဖြဲဟာဒီမှာပေါ့နော်ဖယားသခင်မျက်မှောက်တော်တည်းမှာလုံးဝအနံ့လာလေဖယားနာမကိုသူအော်ဟစ်လာလေသူဘလို့ဆူတောင်းကြလဲအငယ်လေးမှာထိုစကားကိုကြားလင်ငါသည်အင်တန်ကာလပတ်လုံးငိုကြွေးမြည်တမ်းလျက်အစာရှောင်လျက်နေ၍က
Kau yang mungkin sih pihak kan si tu nak sudah betul na, biro sekarang muka guna apa babi, sudah ni. Pihak yang mau tu tema apa dia kau guna cara, pihak sekarang nama tahu lo, ini mesti yang apa le, sobi. Tuga mah ini sisi ni ni ada tu, hei bono. Tuga begini sih mah mah pelan ni, pelan pelan orang, setaya ada tu. Ayo kau ni. Tu dia tuai longjomu tuai bahama puban siapa masih bu, saya tahu hidup tuai puban siapa masih bu, ni ye tan ye tuai puban toka yau siapa masih bu, tapi mele bobi dia nyopet si tua bi, yoyun tua bi sudah kama, tu mana yang mu, yona ga, miao tu li bido ka yau tak cima, ho li wane ma babi ga ma isan ni naik dulu, nemi ga mana yang mu, mana? Amiya kaya le kama tu ka kanzaya le, bobi dia nyopet tua le. เราเหมือนเราพันสิขยันเลยเนี่ยส่วนงูจุ่ยบีมาสาชาวบีสาเด็ดสุดดาวเลยไปเห็นเนี่ยมาดูยังไงบ้างไม่รำไม่กูนี่กูพี่นายบุกด้วยอาการส่งตัวสุดดาวสักกะอันนั้นบีไปเห็นไม่ได้เข้ามาลุลีเดมิชิอัลลอฮ์ส่งอาการส่งบ่เนาะพี่สุนัยบุกพี่สิบีเดตัวคนยายาเลยนิวยอร์กพี่นายพี่สิบบุกด้วย อันนี้เช่นขยะเลยเสือเช่นขยะเลยอ่ะคุณไปเช่นขยะเลยตัวเลยบางอย่างที่เอาอย่างคุณไปเช่นเนี่ยสารเนี่ยที่ดิฉันจะตัวเลยตัวเดียวเท่านั้นบ้ามาปูเสียกูไม่ชิบกูเนาะเดี๋ยวมาสู้อ่ะปูเสียงอันนี้ตัวอย่างเลยตัวเดียวพี่เลยดูตัวเลยเว้ยอันนี้พยายามอ่ะคุณอันนี้พยายามคือแบบตัวสุดดาวเลย ตัวยาอัตตาดีเนื้อมีเดียมาเป็นจี้เอาเนาะขันจีเลยเอ็งเลยมาโอ้อาจารย์โน้ตอีพยาธิเข็นน่าท้อหนอมุบ้าอาจารย์โน้ตอีมาที่แม่มีผู้จิงกูขันยาบ่ายตุลุกเกย์ยาตัวสกัดีตุลุกกำปอดตัวพยานยุยยาบาสิโตติงตัวจิงกูขันยาปีนัยลุยยาจิงกูขันยาจับบาสิโตว่าพยานไปตัวสกัดอยู่เลยเกย์ยาเช่นขันยาเลยมาที่แม่มีผู้เช่นขันยาเลย ไอ้ที่ตุลีเนี่ยตุลีเอ็กามาเนี่ยมีบาเบลตุลีพยายามกูไปแต่งเยอะเลยเพราะว่าเนาะเจ้ารู้ก็ดีรู้เยอะเนี่ยกูรอเลทเทเบอัดเลยพยายามที่เนี่ยสกับเยอะเลยพยายามเช่นท่านอบามาสุดดาวเนี่ยพยายามเช่นชิโรมาเป็นสิ่งนั้นนั่งกูต้องเล่าเนี่ยอันเงี้ยงานเนี่ยมาจีเมสุดเลยชิมอ่ะเนาะตุลีสิ่งกูน่าเสียใจอ่ะพี่ตาจับบาดีเด็กาตุลีสิ่งน่าเอาลาพี่ละสิ่งที่ใครเอาลาพี่ละ นกูเรียกมาติงตัวจริงขยันเลยมีอุปยาตัวเลยมีดีกว่ามีลองตัวเลยแต่มีอุลมีน่าพิเศษพิเศษแต่แกสิ่งน่าเสียจีมีอยู่ที่หูเต๋อบุแต่ก็ถูดามุสุราลุยได้กี่สามหกบุยาสัวผู้ขับไปบีรมาเลิกทาร์เรียอาลุงก็แต่มาหูชิมาวงสุดยอดปะปีอาจ้าวละกงวะป้ามาเปียนั่นแหละมาทุนในเอาลูกใบงานได้จีเด็กค่ะสิ่งน่าเสียจี ดูตัวเลยเนี่ยมีก็ตัวมีอาเกียดาพิจารณาพิจารณาดีจ้าเลยป่ะสิ่งน่าบิดออกมาปลุกเปลี่ยนตุกเปลี่ยนมาเลยสุริยาตุมาเส้นสาวตัวบาเบลุเลยพยายามที่เขียนคนเล็กตัวเดียวมาเป็นอันนั้นเนาะพยายามที่เขียนเล็กตัวเดียวมาเป็นอะไรยันดูเลยพยายามเล็กเทเบอะไรกูรู้เป็นเสียงไรดอกสุภาพเชิงมันขำพยายามที่มาโกนอันนั้นบิดออกมาอาการส่ง ว่าแต่ตาชิบพยานเนี่ยที่ตัวบินตัวขยี้เนี่ยอาการนี้เลยเงี้ยกูมาตัวอย่างเลยงารุดีงารุดีพยานที่เขียนกูสุดจังเลยยันดูจากนี่ยามมาเปียกเกี้ยสาวท่าจ่ายยันดูกับปะปะเลยมาชิบมีอยู่ดีมีอยู่ดีการีกูพิพิลายาระมาเจนัดเลยกูเกี้ยสาวนี่ท่าเลยลูกใบงานลูกเสียชิดาลูกยาระคนหัวเกี้ยสาวนี่ท่าเลย ดาบิแม่เกินสองท่าก็มาสบิดีลมันเนี่ยวุ้ยได้ชาสาวน้องสบิดีบอมาเบ้โอ้ตาอาพิวนี่ละโมบุเกินสองกูเลยยามแม่ลูกกูปีเดียวดาบิแม่ตัวบาลูเลยจ้าสามาตัวอย่างเลยงารุดีงารุดีพิอาตุเก่งกูสุดดาวอยู่สุดดาวปีรอมาอย่างดูดีด้วยเกินสองทหารเลยอย่างดูดีกูตาสิบกูด้วยทหารเลยกันนี่จงรู้อารมณ์เนี่ยแต่ตามลูกสาวจะสิบีแม่กูลูกสาวมาเลย ดูตัวเลยสุดท้องจริงอย่ามามาไม่บ้านเนี่ยเกณฑ์สาวเนี่ยงานรู้เรื่องมีสบิดามีในบ่มพ่อกูสุดท้องจริงเนี่ยเกณฑ์สาวนี่กูเลยอัดตัวทบารีสุดท้องจริงอ่ะกางจีได้ยาวสิละ
ရန်သူရဲ့လဲချင်းဖြူချင်းချောင်းမြောင်းချင်းနေအမျိုးမျိုးကြားမှာအကောင်းဆုံးယက်တီဘုခွင့်ပြင်ဆင်ပေးတယ်ပေါ့နော်အမျိုးမျိုးချင်းချောက်ချင်းနေခံရမဟုတ်နော်အဲ့ဒီချင်းချောက်မှုတွေရှိပေမဲ့လည်းသူတို့အကောင်းဆုံးယက်တီတယ်ဘယ်မှာကြည့်မလဲဆိုအခန်းကြီး6အငယ်9မှာအကြောင်းမူကားသူတို့ကထိုအလုပ်ကိုလက်ဆမတတ်နိုင်အောင်သူတို့ဒီအာရုံကြလိမ့်မည်ဟုဆိုလျက်ငါတို့ကိုချိတ်ချောက်ကြဤတို့ရာတွင်ထိုးစကားကြောင့်သာငါသာ၍အာရှိချိတ်ချောက်ကြဟုတ်နော်အလုံးမပြီးအောင်လက်ဆက်တတ်လို့မရအောင်အလုံးလုံနေပါလေဆိုမှလုံးဝဝန်းနေခြင်းတွေကကြီးကွဲခြင်းတွေကစိတ်ဓာတ်ကြဆရာအမျိုးမျိုးတွေကအလုံးကိုတက်ညီလက်ညီလို့လို့ရှိလို့တချို့ကလည်းအချိန်နေကြည့်တော့မှမလို့ရင်ကောင်းမလားဆိုပြီးတော့မှခိုနေတဲ့သူတွေလည်းရှိချင်ရှိမယ်အဲ့လိုအချိန်ကြီးကြမှာချင်းချောက်ချင်းကထလာတယ်သို့တော်လည်းပဲမလုပ်နဲ့အငယ်14မှာအိုးကျွန်ုပ်ဖျားတကယ်ထိုတို့ပြုတ်တတ်သောတောပိနဲ့တံပါလက်ကို၎င်းနော်ဒီအမိရှိသောပရောဖက်မှဆ၍အကျွန်ုပ်ကိုချင်းချောက်သောပရောဖက်တို့ကို၎င်းမှတ်တော်မူပါစုပဲတောင်းတယ်စုပဲတောင်းတယ်ချင်းချောက်မှုလားနာမည်နဲ့တခါလဲကောင်းကောင်းသိတယ်တော်ပြီတံပါလာဒီမှာနော်ဒီအမိရှိတဲ့ပရောဖက်မှဆာပြီးတော့မှချင်းချောက်တတ်တဲ့ပရောဖက်တွေမဟုတ်နော်ဒီမှာလည်းပရောဖက်တွေကဘလို့တွေဖြစ်လဲမသိအဲ့ပရောဖက်တွေလာချင်းချောက်တယ်အလုတ်ကိုလက်ဆတ်တတ်လို့မရကြောက်ရွံ့တဲ့စိတ်နဲ့ရက်တံပွားအောင်ဒါပေမဲ့နေဟမိကစွတောင်းခြင်းအသက်တာပိုင်ရှင်ဖြစ်တဲ့အခါအဲ့ဒီချင်းချောက်မှုလာတဲ့အခါမှာလည်းကိုရောမှတ်တော်မူပါဖျက်တဲ့အလိုက်တယ်ဘလို့တုတ်ပြန်မလဲနော်အမြဲတော်သားအခွင့်မပေးဘူးဖယားနဲ့ပဲသွားတယ်ဖယားလက်ထက်မှာအစမှတည်းကသွားအခန်းကြီးတက်မှတည်းကအစရှောင်းဆူတောင်းပြီးသူအားထားပြီးသားဖြစ်တယ်ပြုတ်ရတဲ့ဘယင်နဲ့တွေ့တဲ့အခါမှာလဲဆူတောင်းခြင်းနဲ့ပဲသူတွေ့သွားတာဖြစ်တယ်ခရီးပြုတ်တဲ့အခါမှာလဲဆူတောင်းခြင်းနဲ့ပဲသူသွားတယ်ဖယားသခင်နဲ့အဆက်သွယ်ပြတ်မသွားဘူးဟိုမှာရောက်သွားပြီစိတ်နာဖို့မထီမန့်မြင်ပြုတ်တဲ့သူတွေနဲ့တွေ့တယ်ဘာလို့လဲဆူတောင်းတယ်လက်ဆက်မတတ်နိုင်အောင်မြူယူးတွေအနောက်ရှက်တွေအမျိုးမျိုးလာတယ်အမှုရှိတဲ့များကိုကိုရော၌အနန္နဲ့ဖိလိပ္ပိ၄:၆မှာဖော်ပြသလိုအဘယ်မှုကများစိုးရိမ်ခြင်းမရှိဘဲအရာရာ၌ချီးစွတ်တော်ကိုချီးမွမ်းခြင်းနဲ့တကွဆုတောင်းပတ္ထနာပြုသောအခြင်းလို့ပြောနေဒါဆိုရင်စိတ်ချင်းကျူးချမ်းသာခံစားရတာဖြစ်တယ်။နေမိကအဲ့ဒီလိုရင်ဆိုင်ရတဲ့အခါမှာတောင်းလျှောက်ဆုတောင်းပြီးတော့မှဆောက်သွားတယ်။လက်တစ်ဖက်ကအလုံးလို့တစ်ဖက်ကရန်သူတတ်ခိုက်ဖို့အတွက်လက်နဲ့ကန်ရင်းနဲ့ဆောက်သွားတယ်။အံ့ဩဖို့ကောင်းနေ52ရက်အတွင်းမှာမျိုးယူကလုံးဝအံ့ဩရလောက်အောင်ပြည်စီသွားတယ်ဖယားကိုအာကိုပြီးလုတဲ့အလုတ်ကလင်းမြန်စွာပြည်စီဖို့ခွင့်ဖယားရှင်ပြင်ဆင်လိုက်မယ်ဖယားရှင်နာမှာပုံချပါစေဖယားသခင်ကိုမျော်လင့်ပြီးဖယားကိုအာကိုပြီးဖယားကိုအာပြုပြီးလုပါတခါတည်းဖယားမိတ်ထားပြီးကိုယ့်ရဲ့လုံလဝရိယအားနဲ့လုတဲ့ခါမရဘူးလားရတယ်ဒါပေမဲ့ကြားတယ်တအားပင်မန်းတယ်အချင်းတားလွန်တယ်ဒါမဲ့ဖယားသခင်ကိုလက်ထုံးထဲမှာအပ်တယ်ကိုယ်တိုင် natural ကဖယားနဲ့အမြဲတမ်းဆူတောင်းနေဖယားဝန်းနိုင်မွေ့လျော်တယ်ဘာဖြစ်ဖြစ်ဖယားရှင်ကိုပဲပြောတဲ့အခါမှာဖယားသခင်ကအဲ့ဒီအမှုနဲ့ပတ်သက်ရင်မြို့ရိုးဆိုတာဟာသေးသေးလေးမဟုတ်ဘူးမြို့တကားဆိုတာသေးသေးလေးမဟုတ်ဘူးမြို့ကတကားပင်လဲ12ပေါက်ရှိတာအဲ့ဒီယာကြီးကို52ရက်နဲ့ပြီးသွားအောင်ဖယားကိုလည်းပါဝင်ပြီးလှုပ်ဆောင်ပြီးသွားတယ်ဆိုတာတက်တည်ထင်ရှားတယ်ဖယားနာမှာဘုံကြည့်ပါစေ။ကောင်းကင်တမန်ဒီကိုယ်တိုင်စဉ်းစားပြီးအလုပ်လုပ်သွားတာဖြစ်ပါလိမ့်မယ်။ပြီးစီးသွားတယ်။ပြီးသွားတဲ့အခါမှာလဲဖယားမိတ်မသွားဘူး။နေမိကတခါတည်းကျွန်တော်တို့အလုပ်မဆကြင်ဆူတောင်းနေပေါ့နော်။အလုပ်အစဉ်ပြင်းဆူမတောင်းတော့ဘူး။အလုပ်ကမွန်းချက်တဲ့ခက်ခဲတဲ့ဆိုတခါလေကျွန်တော်တို့ဆူတောင်းတတ်တယ်။ဒါမဲ့ကောင်းမွန်တဲ့ပြီးသွားပြီဆိုရင်ကြီးစုတော့ပြန်ချီးမွမ်းဖို့လေ။တခါတည်းကမိတ်တတ်တယ်လို့ဖယားကိုကူစားခြင်းကလည်းအစဉ်ပြေနေကြတော့အာရုံတက်တယ်ဒီမှာဗိမ္မာန်တော်ပြီးသွားတဲ့အခါမှာဆိုလို့ရှိရင်အခန်းကြီး73ပေါ့နော်နေမိမဆာနောက်ဆုံးခန်းရောက်လာပြီဖြစ်တယ်ဒါပေမဲ့နေဟမိကဆူတောင်းသွမ်းမယ်ဆိုတာကျွန်တော်တို့တွေ့ရတယ်ပေါ့နော်ခန်းကြီး73အငယ်74မှာအိုးအကျွန်ုပ်ဤဖယားသခင်ထိုအမှုကြောင့်အကျွန်ုပ်ကိုအောက်မိတော်မူပါအကျွန်ုပ်ဤဖယားသခင်အိမ်တော်အဖို့အိမ်တော်အမှုဆောင်ခြင်းအဖို့အကျွန်ုပ်ပြုသောကျေးဇူးကိုချီးတော်မူပါနှင့်ဗျာလက်ထဲမှာသူပြုခဲ့ရတဲ့အရာတွေအတွက်ပြန်လည်ပြီးတော့မှအနန္တရှင်ဆက်ကတ်ခြင်းဖျားရဲ့ကျေးဇူးကိုမျှော်လင့်ခြင်း
ဒါလေးဆက်ပြီးရှိနေသေးတယ်ဗိမာန်တော့ပြီးသွားပြီညို့ညို့ပြီးသွားပြီဝိပုကိုကိုယ်မဲ့သူတွေဟောအားလုံးပြင်ဆင်ပြီးပထမတော့ဒီမှာအမှုတော်ဆောင်နေပေါ့နော်ပြောမှဆိုလေဝိတီခလေခွင်းနဲ့ရောက်ကုန်ပြီပေါ့နော်ဗိမာန်တော့တချင်းတယ်တို့ဒီအဒီဒီမိမိတို့လေယာတို့ပြေးသွားကြဒီကိုထောက်တော့သူတို့ခံအပ်တော့စားစရာရိတ်ခါကိုမခံရကြောင်းကိုငါရိတ်မိမြို့ကဘလောက်ထိခက်ခဲဆင်းရဲလဲဆိုဖရားတရားလည်းမရှိတော့ဘူးအမှုတော်မြတ်ကိုထမ်းရွတ်တဲ့လေဝိလူတွေကိုထောက်ပံ့ခြင်းလည်းမရှိတော့ဘူးလှူဒန်းခြင်းလည်းမရှိတော့ဘူးဒီခါမှာဖရားအမှုဆောင်တဲ့သူတွေကလုပ်ငန်းဝင်တွေရောက်ကုန်ကြပြီကိုယ်လုပ်ကိုလုပ်ကြပြီဘာကြောင့်လဲနှုတ်ကပတော်တိုင်းဂျန်တဲ့သူတွေရဲ့ထောက်ပံ့မှုပေးရမယ်ဆိုတာမလားတို့ကိုယ်တိုင်မီးလောင်တာနဲ့တင်းသွားခြင်းခံရတယ်ကိုပြဿနာနဲ့ကိုရှုပ်ကိုကြဆင်းမှုတွေမှာနေတဲ့အခါမှာနေဟမိကအကုန်လုံးပြန်စီစဉ်ပေးရတယ်ထောက်ပံ့မဲ့သူထောက်ပံ့ခံရမဲ့သူအားလုံးစီစဉ်တကြနေရာတကြသူဘာကြောင့်လုပ်နိုင်တယ်လဲဆူတောင်းခြင်းအသက်တာရှိတယ်ဖျားမှုအားကိုးခြင်းအသက်တာရှိတယ်အခုပြီးတဲ့အခါမှာလည်းဆူတောင်းနေတုံးပဲဖြစ်တယ်ဆူတောင်းနေတုံးပဲဖြစ်တယ်အငယ်20နဲ့နှစ်မှာကြော်ကြည့်တဲ့အခါမှာလေဝိသားတို့ဒီလေဥပုနစ်ကိုတန်ရှင်းစေခြင်းကစင်ကြဲသောကိုနစ်လာ၍တကားကိုတကားတို့ကိုဆောက်ရမိအကြောင်းငါမာထား၏။အိုးကျွန်ုပ်ဖျားသခင်ထိုအမှုကြောင့်ကျွန်ုပ်ကိုအောက်မိတော်မူပါ။ဂယုဏတော်များပြားသည့်အတိုင်းကျွန်ုပ်ကိုကယ်မသနာတော်မူပါ။ဒီမှာလေဝိဒီကိုပြန်ခတ်တယ်။တကားဆောက်တဲ့နေရာမှာပြန်ပြီးတော့မှအသီးသီးပြန်ခတ်လိုက်တယ်။လူတွေကိုသူ့နေရာနဲ့သူအကုန်စီစဉ်ပြီးတဲ့အခါပြီးမပေါ်ဘူး။ဖယားရှင်ဖယားလက်တော်ထဲမှာကိုရောဒါတွေလုပ်ပြီးပြီကိုရောဂျေစုကိုဆက်ပြီးတော့မှမျော်လင့်နေဆက်ပြီးမှငန့်နေတယ်သူဆက်ပြီးတော့မှစူတောင်းခြင်းအသက်သာရှိနေတော့မဲ့နေမိအထဲမှာပေါ့နော်ကျန်းစာနေမိမဆာတာကုံတော့မယ်သူစူတောင်းနေတော့မယ်အငယ်20နဲ့ရှေ့ရောက်လာပြီပေါ့နော်ယေပရောဟိတ်နဲ့အေလျာရှိတာယောယဒတ်ဤတာတယောက်ဒီယောနိတံပါလတမက်ဖြစ်တော့ကြောင့်သူ့ကိုငါနေထုတ်ဤတဲ့ဒီမှာပြဿနာတစ်ခုရှိလာဒီမှာဖရာအမှုဆောင်နေအားလုံးခေါ်တယ်ယေပရောဟိတ်ဒီအားလုံးခေါ်တဲ့ခါမှာအဲ့ဒီထဲမှာတယောက်ဂျာညပ်ပြီးပါလာတယ်အဲ့ဒါကဘာလို့လဲဆိုတဲ့ခါမှာတံပါလနော်ယောနိတံပါလရဲ့တမက်အစ်ပေါ့နော်တံပါလကဒီမျိုးယုတ်တိဆောက်တဲ့ခါမှာတောပြီးတော့တံပါလတို့ကနာမည်ကြီးတယ်တောက်လျှောက်အကြီးအကျယ်စိတ်တပိုင်းရောလူပိုင်းပြဒနာရှာနောက်ရှက်ဒါစီဒုက္ခပေးအမျိုးမျိုးလုပ်တဲ့သူတွေသူတို့ရဲ့တမတ်တယောက်ကယောနောပြီးတော့မှဒီမှာသူများအောင်ပွဲခံတဲ့အခါမှာအကြမ်းမှညက်ပြီးပါလာဖြစ်တယ်နေမိလက်မခံရှင်းထုတ်ပလိုက်မရအဲ့ဒီမျိုးစစ်ဒီထဲမှာအကြမ်းမခံဘူးအဲ့ရနေတခါအပယ်ပေါက်လာလိုက်စားအောင်မှာနောက်ရှက်တတ်တဲ့ဝိညာဉ်ကလာတဲ့အရာကအနောက်ရှက်ပေးမှာဒုက္ခပီးတတ်တဲ့ဝိညာဉ်ကနေလာတဲ့သူကဒုက္ခပေးအောင်မှာရှင်းထုတ်ပြတဲ့ရှင်းရှင်းဖယ်ပြလိုက်တဲ့အာမနာမျိုးအဲ့ဒီလိုပြုတ်တဲ့အခါမှာလေသူကဘလို့ပြုတ်လဲအငယ်20နဲ့ကိုမှာတို့အကျွန်ုပ်ဘုရားသခင်ထိုသူတို့သည်ယေပရောဟိတ်အရာကို၎င်းယေပရောဟိတ်လေဝိသားတို့နှင့်ဖွဲ့သောဗြိတ်ညင်ကို၎င်းရှုံချသောကြောင့်သူတို့ကိုမှတ်တော်မူပါဘုရားလက်ထဲပဲအပ်တယ်ရှင်းလဲရှင်းထုတ်ပြလိုက်တယ်ဘုရားသခင်ဒီလူတွေကတကယ်တော့ဒီအမှုဆောင်တဲ့မှာလာရှုံချနေတဲ့သူတွေလာတော့ချက်နေရသူတွေအမှန်ကဘုရားမှုဆောင်တဲ့သူတွေမဟုတ်ဘူးလာဒုက္ခပြီးတဲ့သူတွေကိုတော့သိတယ်ရှင်းထုတ်တဲ့ကိစ္စနဲ့ဘုရားနဲ့ပဲစကားပြောတယ်ဘုရားလက်ထဲမှာပဲအပ်တယ်ဘာပဲလုပ်လို့ဆူတောင်းတဲ့အသက်တာပိုင်ရှင်ရှိတဲ့သူကစုကိုတောင်းနေတာတည်တည်ကြီးကြီးဘာဖြစ်ဖြစ်အမြဲမပြတ်ဆူတောင်းနေတာဘလောက်ထိနေမိဆူတောင်းလဲနေမိမဆာခန်းကြီးဆက်တော့နောက်ဆုံးခန်းရဲ့နောက်ဆုံးပိုက်အခန်းငယ်37ရောက်တဲ့အထိစူတောင်းနေစေချီးမွမ်းနေစေဖြစ်တယ်ချင်းချက်သောအချိန်၌ထင်းပူဇော်သက်ကနှင့်အူဒီသောအဒီပူဇော်စေခြင်းကစီရင်ဤအိုးအကျွန်ုပ်ဖျားသခင်ယေရှုပြုပါမိအကြောင်းအကျွန်ုပ်ကိုအောက်မိတော်မူပါအဲ့ဒါနဲ့အဆုံးသတ်သွားတယ်ချီးမွမ်းခြင်းရှိအကောင်းဆုံးပူဇော်ရရှိရှိမှာကိုတော့ဂျေစုတင်နေဖရားနဲ့အနန်ပြီးတော့မှနေမိမဆာအဆုံးတတ်သွားတယ်နေမိမဆာအခန်းကြီးတက်မှရောက်တဲ့အခါတည်င်းကြားတာနဲ့အစာရှောင်းနဲ့ဆူတောင်းတယ်ဘယင်းရှိမဝင်ခင်မှာဉာဏ်ပညာတွေပြောရမယ့်စကားတွေဖျားရှိရှိကခံယူသွားတယ်အခွင့်အရေးရတဲ့အခါမှာသူအကောင်းဆုံးလွတ်ဆောင်သွားတယ်
တကယ်တော့နေမိကသူသွားတဲ့ခါမှာမြို့တော်ဘုံအနေနဲ့သူရောက်သွားတာပေရတိပြောမှဆိုဒီပါရှန်အင်ပါယာတစ်ခုလုံးရဲ့ကြောတောင်းနောက်ခံကိုသူရထားတာပေါ့နော်နေမိကအခွင့်အရေးအကြီးနဲ့သူသွားတာအခွင့်အရေးအကြီးနဲ့သူသွားတာဟိုအောက်ကနေသွားတယ်လို့မဟုတ်ဘူးတကယ်အုပ်ချုပ်ရေးပိုင်းကနေအခွင့်ခံပြီးတော့မှထောက်ပံ့မှုတွေနောက်ခံနေနဲ့သူကြောတောင်းနောက်ခံအရန်ကောင်းတာအဲ့ရှင်ကပေရတိပေါ့နော်အဲ့ဒီအင်ပါယာတစ်ခုလုံးကသူ့နောက်မှာကြောတောင်းနောက်ခံဖြစ်တယ်ဒါပေမဲ့လေအဲ့ဒီအချိန်ဒီပုံမှာသူကဝင်ကြွားပြီးလှုပ်ချင်တာဆုံးမလှုပ်ဘူးရောက်တာနဲ့ငါမှဒီခွင့်ရရှိတယ်ဒီထောက်ပံ့မှုတွေရှိတယ်ဆိုပြီးသူအတကုံမတုတ်သွားဘူးမတုတ်သွားဘူးသုံးရက်လုံးဘာအလုံးမှမလှုပ်ပဲနဲ့သူသွားတဲ့နေရာမှာဘယ်သူမှမသိအောင်တိတ်တိတ်ဆိတ်ဆိတ်လေးနဲ့သူမြင်းနေလေပေါ့မြင်းနေသူနဲ့ပဲဒါလေးသွားတယ်သူလေ့လာတယ်ဖရာသခင်ကိုအဲ့မှာသူမျောနေတယ်ပြူရမယ်အမှုတွေအတွက်ကိုတော့ဖော်ပြပါဖျားရှိရှိမှာသူတောင်းလျှောက်ဖြစ်တယ်။ဖျားလက်တော်ထဲမှာဖျားဖွက်ပြခြင်းနေနဲ့အတူသူသွားတော့ဟုတ်တယ်။မထီမတ်မြင်ပြုခြင်းနေအမျိုးမျိုးရှိပေမဲ့အဲ့ဒီကြားထဲမှာစိတ်ဓာတ်မကြဘူး။အခွင့်အရာအကြီးကြီးနဲ့ကြောတောင်းနောက်ခံအကောင်းနဲ့သွားပေမဲ့အဲ့ဒီအခွင့်အရာပေါ်မှာဆွတ်ဆက်ပြီးတော့မှဝုံတိုင်းငါဒီခွင့်ရရှိတယ်။ဒီထောက်ပံ့မှုရှိတယ်ဆိုပြီးဒီပေါ်မှာငါ့မှာဘလို့ထောက်ခံစားရပါလဲဆိုတဲ့အရာပေါ်မှာသူမလုပ်သုံးရက်အေးစစ်စစ်နဲ့ငြိမ်ဝတ်စွာဖယားနဲ့အတူသူသွားတယ်ဖယားပေးတဲ့အကြံကိုသူဘယ်သူကမှမပြောဘူးတဲ့ပေါ့နော်အခန်းကြီးနဲ့အငယ်ဆက်နှစ်ထဲမှာကျွန်တော်တို့ကြည့်ရင်လည်းတွေ့နိုင်တယ်ဘယ်သူကမှသူဘာမှမပြောဘူးဖယားသခင်ကသူ့အကြံပေးပြီးပြုရမယ့်အရာလှုပ်ဆောင်ရမယ့်အရာဒါကြောင့်စွတ်တောင်းခြင်းအသက်တာရှိတဲ့သူကလေဖះရှင်ကအောင်းပွဲတိုင်မင်ပဲတဲ့ဖះနဲ့တိုင်မင်နဲ့အမြဲတမ်းအာမင်အဲ့ဒီတိုင်မင်တဲ့အခါမှာဖះသခင်ကပေါ့နော်အခန်းကြီးနဲ့ငယ်ဆက်နှစ်ထဲမှာသူ့ကိုအကြံဉာဏ်နေပြီးတယ်ဒီကြီးမားတဲ့အမှုပြုဖို့ရန်အတွက်အကြံဉာဏ်နေပြီးတယ်သုံးရထာသူလှုပ်တယ်သူ့အခွင့်အရေးနဲ့သူ့ကိုယ်ပိုင်အစွမ်းစားဖြင့်အလောတကြီးသူမလုပ်ခဲ့ဘူးကိုယ်ပိုင်အခွင့်အရေးကိုယ်ပိုင်အစွမ်းစားတွေအများကြီးသူနဲ့အတူတူပါလာတယ်ဒါပေမဲ့အဲ့ဟာတွေနဲ့အလောတကြီးသူဘာမှမလုပ်ဘူးဖျားကိုပဲငန်းလဲဖျားကိုပဲမျောလင်းပြီးသည့်ကာလသူရဲ့အလုပ်အားလုံးကိုပြည်စည်းသည့်အထိကိုတော်နဲ့အတူသူလှုပ်ဆောင်တဲ့အခါမှာအောင်မြင်ခြင်းပန်းနိုင်ကိုရောက်ရှိခဲ့အမှုအရာအားလုံးလှပတင့်တယ်ခံကြစွာပြည်စည်းသွားတယ်ကြီးမားတဲ့ပြဿနာတွေအနောက်ရှက်တွေစိတ်တက်ကြအောင်လာပြီးမင်းတို့ဆောက်တဲ့ဟာမြေကွေးတွင်းရင်ဟောတော့ပြတ်သွားမှာမင်းတို့ဘာနဲ့ဆောက်မှာလဲမီးလောင်မှုနဲ့ကောက်ပြီးဆောက်မှာလားဒါမျိုးအတိုက်ခိုက်တွေအများကြီးလာတယ်မင်းတို့ဘယ်သူခွင့်နဲ့လဲမင်းတို့ပြဿနာရှာလိုက်မယ်နော်မင်းလာခဲ့ပါအောင်ငါတို့နဲ့တွေ့ရအောင်အမျိုးမျိုးချင်းချောက်မှုတွေရှိတယ်ဒါပေမဲ့နေမိကအဲ့ဒါတွေအလုံးခောက်ထားတယ်ဖျားပဲဖျားနဲ့ပဲဒီနေ့ကျွန်တော်အားပေးချင်တာသင်နဲ့ကျွန်တော်ရောက်စီတဲ့အတ္တမှာအမျိုးမျိုးသောကိစ္စတွေရှိနိုင်တယ်အမျိုးမျိုးသောပြဿနာတွေရှိနိုင်တယ်ပူဆွေးမှုတွေရှိနိုင်တယ်နေမိကဲ့သို့ချင်းချောက်ချင်းခံရတဲ့အရာတွေလည်းရှိနိုင်တယ်အနောက်ရှက်ပေးတာတွေအမျိုးမျိုးရှိနိုင်တယ်အဲ့ဒီအရာတွေထားလိုက်ပြီးဖျားကိုပဲအားကိုးပါတခါလေကိုလှုပ်ဆောင်နိုင်တဲ့အစွမ်းတွေရှိရင်တော့ငွေကြီးပိုင်းအခွင့်အရာပိုင်းရှိခဲ့ရင်တော့မှအဲ့ဒါလေးခဏပေါ့စ်ခဏထားထားပြီးကိုရော်နဲ့ထိတွေ့ပြီးကိုရော်အဖြေပေးပါကိုရော်စကားပြောပါကိုရော်လမ်းပြပါကိုရော်ပို့ဆောင်ပါဆိုပြီးအနန္တလာရင်တော့အဲ့ဒီအသက်တာကအရင်လှပပြီးဖြစ်တယ်ဒါကြောင့်နေဟမိလိုနေမိမစားအစာအလဲအဆုံအလုံးဖျားနဲ့အဆက်အသွယ်မပြတ်ဘူးဆုတောင်းခြင်းအဆုံးထိချီးမွမ်းခြင်းနဲ့အဆုံးသက်သွားကြောင့်အလုံးရဲ့အသက်တာမှာလဲဆုတောင်းခြင်းအသက်တာပိုင်ရှင်များဖြစ်ရအောင်အရာရာမှာဆုပဲတောင်းရအောင်အရာရာဖျားကိုပဲပြောရအောင်အချိန်ဒီတိုင်းဖျားလက်တော်တဲ့ပါပဲအနံ့ဖို့ဖြစ်တယ်ဖျားကအချိန်မရွေးကြောဆုတောင်းမှတ်ကိုနားညောင်းနေတဲ့ထာဝရဖျားဖြစ်ပါလေနှုတ်ကပါတော့အဖြစ်အရောက်စီတိုင်းကိုအဖဖျားရှင်သူပဲကောင်းချီးပေးဖို့ဆောင်မစားပါစေ။အခုချိန်မှာကျွန်တော်တို့မိမိအသက်တာကိုအနန္တဆက်ကပ်ဖို့အတွက်ပြင်ဆင်ရအောင်ပေါ့နော်။ကိုရရှင်ဖျားကျွန်တော်ကျမအရောက်စီတိုင်းအသက်တာမှာဟိုးရှင်မှာကျွန်တော်ပြောခဲ့တဲ့စာရေးဆရာတယောက်ရဲ့အရေးထားလို့ပေါ့နော်။ဆူတောင်းခြင်းကြောင့်တိတာတဲ့ဆူတောင်းဖို့ပို့ပြီးအရေးကြီးပါလေ။ဆူတောင်းခြင်းကြောင့်ဟောပြောနိုင်တာတဲ့ဆူတောင်းဖို့ပို့ပြီးအရေးကြီးပါလေ။ဆူတောင်းခြင်းကြံပိုက်ပြီးအများကြီးတိတာတဲ့ဆူတောင်းဖို့ပို့ပြီးတော့မှအရေးကြီးပါလေ။တိပြီးတော့မှဆုမတောင်းရင်အကောင်းဆုံးနေဝတ်ပြီးဖဏတ်မရှိတဲ့သူနဲ့အတူတူဖြစ်တယ်ဖဏတ်ကောင်းကောင်းတိပြီးဖဏတ်မရှိတဲ့သူဟာဆူဆူလဲခံရမှာပဲ
ဘွယ်လည်းနေမိမှာပဲမလူလားအတက်ရလေးလည်းနေမိမှာပဲချော်လဲချော်လဲမှာပဲဘောနဖနမစီဟင်နေဆူတောင်းချင်းအကြောင်းကြောင့်တိပိတိကာလတကယ်ဆူတောင်းဟင်အဲ့ဒီဆူတောင်းချင်းရဲ့ကောင်းကြီးနဲ့ဆူတောင်းချင်းရဲ့အကျိုးကျေးဇူးတွေကကျွန်တော်အလုံးရဲ့အသက်တာထဲမှာအမြဲတမ်းစီစဉ်နေမှာဖြစ်တယ်ယုံကြည်ခြင်းဖြင့်ဆူတောင်းတတ်တဲ့အသက်တာဖြစ်ဖို့မိမိအသက်တာကိုကိုယ်တိုင်ဥစွာအနှံစက္ကဆူတောင်းကြပါစို့